ဒီ video မှာတော့ကျွန်တော်ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်ရဲ့ page မှာကျွန်တော်မကြာခဏပြောနေတဲ့ဒီ Cleanroom နဲ့ဒီ Microchips တွေ Semiconductor industry တွေဘယ်လိုဆက်ဆံနေသလဲဆိုတဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။အဲ့တော့ဒီကျွန်တော်တို့ပေါ့နော်ဒီလွန်ခဲ့တဲ့နှစ်ပိုင်းတွေမှာသတင်းတွေမှာမကြာခဏတွေ့ဦးပါလိမ့်မယ်။ဒီ Microchips ဒါမှမဟုတ်ဒီ chips ရှားပါမှုပြဿနာပေါ့နော်။ဒီ chips မရှိတော့ဒီဘော်တကားနဲ့တခြားဒီ electronics device manufacturing တွေပေါ့နော်သူတို့ကဒီ manufacturing တွေနှောင့်နှေးကြန့်ကြာသွားတာအဲ့ဒီဒါမှမဟုတ်ရပ်ဆိုင်းသွားတာတွေအများကြီးဖြစ်ခဲ့တယ်ပေါ့ကျွန်တော်တို့ဒီကိုဗစ်ကြောင့်လည်းပါတယ်ဒီ chips တွေပေါ့နော်ဆက်ပြီးတော့သူတို့မထုတ်လုပ်နိုင်ကြဘူးအဲ့တော့ဒီ chips ရှားပါမှုပြဿနာကြုံတွေ့နေရတာပေါ့အဲ့တော့ဒီဟာကဒီ semiconductor တွေဒီ microchips တွေကိုဘယ်လိုထုတ်တယ်လဲဆိုတာနဲ့ဒီဟာတွေကဘယ်နေရာမှာထုတ်တယ်လဲဆိုတာကိုဒီမှာကျွန်တော်အဓိကပြောပြသွားမှာဖြစ်ပါတယ်အဲ့တော့တကယ်တော့ဒီ semiconductor chips တွေကကျွန်တော်တို့ဒီ Cleanroom ထဲမှာထုတ်တာဖြစ်ပါတယ်သူ့ရဲ့ manufacturing တွေကဒီ Cleanroom ထဲမှာဖြစ်ပါတယ်အဲ့တော့သူကဒီ manufacturing process ကိုပေါ့နော်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာပေါ့နော်အကြမ်းဖျင်းအဖြစ်ဒါအဆင့်8ဆင့်ရှိပါတယ်ဒီဟာကိုကျွန်တော်အတက်နိုင်ဆုံးအချင်းချုပ်ပြီးတော့ပြောပြသွားတာပေါ့နော်အဲ့တော့တကယ်ကကျွန်တော်ဒီအပန်းကိုပြောဖို့မရည်ရွယ်ပေမဲ့ကျွန်တော်ကဒီ Cleanroom အကြောင်းကိုsharing လုပ်နေတယ် Cleanroom အကြောင်းကိုသင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ Cleanroom ထဲမှာဘယ်လို manufacturing process တွေရှိနေလဲဆိုတာတော့ဒါကျွန်တော် sharing လုပ်ပေးတာဖြစ်ပါတယ်အဲ့တော့ပထမဆုံးကဒီ wafer manufacturing ပေါ့နော်အဲ့တော့ wafer ဆိုတာကပြောရရင်ဒီကောင်ကဒီ semiconductor မှာဆိုလို့ရှိရင်သူကဘယ်လိုလဲဆိုတော့အရင်အရေးကြီးတဲ့မဖြစ်မနေပါတဲ့ main material တစ်ခုဖြစ်ပါတယ်သူကဒီပြောရရင်ဒီ semiconductor ရဲ့ဒီ foundation material တစ်ခုပေါ့နော်ဘာနဲ့တူလဲဆိုတော့အစာအုပ်တစ်ခုပဲအထက်မြင်အစာအုပ်တစ်ခုရဲ့ foundation လို့ပဲဒီ wafer ဆိုတာကလည်းဒီ semiconductor အတွက်မရှိမဖြစ်လိုအပ်တဲ့ဒီ foundation material တစ်ခုဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ကဘာနဲ့လုပ်တယ်လဲဆိုတော့ဒီဆီလီကွန်နဲ့လုပ်တယ်ပေါ့နော်ဒီဆီလီကွန်ကဘယ်လိုလဲဆိုတော့သဲကိုအရေးပျော်စေပြီးတော့ပေါ့နော်ဒီ wafer တွေကိုဒီ wafer တွေကိုဖန်တီးရဖြစ်ပါတယ်အဲ့တော့သူကဘယ်လိုပုံစံမျိုးလဲဆိုတော့ဒါ wafer အချက်ပြားတစ်ခုပေါ့နော်အဲ့တော့ဒါကဒီ wafer အချက်ပြားတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပုံမှာပေါ့နော်ဒီ wafer တစ်ခုရလာပြီဆိုလို့ရှိရင်ဒုတိယတစ်ဆင့်အနေနဲ့ဘာလုပ်ရလဲဆိုတော့ဒီ oxidation process ဆိုတာလုပ်ရပါတယ်ဒါကဘာလဲဆိုတော့ဒီ oxygen နဲ့ water vapor နဲ့ပေါ့နော်ဒီ wafer surface ပေါ်မှာ spray ဖြန့်ခြင်းအပြင်ဘာလုပ်ပေးလဲဆိုတော့သူ့မှာအလွှာတစ်ခုပေါ့နော် layer တစ်ခုကိုဒါဖန်တီးပေးသလိုဖြစ်ပြီးတော့ပေါ့နော်သူကဒီ wafer ကိုဒီ semiconductor production process အတွင်းမှာdamage မဖြစ်အောင်ကာကွယ်ပေးတဲ့အပြင်သူကဘာလဲဆိုတော့ဒီ electrical current leak ဖြစ်တာကိုလည်းဒါ block လုပ်ပေးရပေါ့နော်ဒီ circuit တွေကြားထဲမှာ leak ဖြစ်တာကိုဒါ block လုပ်ပေးတယ်အဲ့တော့ဒီ oxidation process ပြီးသွားတဲ့အခါမှာဒီ wafer ကျွန်တော်အခုဒီမှာမြင်နေရဒီ wafer အပြားလိုက်ကိုပေါ့နော်ဘာဆက်လုပ်တယ်လဲဆိုတော့ဒီအဲ့ဒီအပေါ်မှာကျွန်တော်တို့ဒီလိုချင်တဲ့ circuit pattern တွေကိုဒါဆွဲခြင်းကိုဒါဘာလို့ခေါ်လဲဆိုတော့ photolithography process လို့ခေါ်တယ်သူကဘာနဲ့တူလဲဆိုတော့ဒီ frame camera တွေကဒီ frame တွေမှာဒီ frame တွေကိုပေါ့နော်ဒီ photo developing လုပ်လို့ပဲအဲ့လို process နဲ့ဆင်တယ်လို့ဒါဆိုပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ wafer ပြားပုံပေါ့နော်ဒီ circuit pattern တွေကိုကျွန်တော်တို့ဆွဲပြီးသွားပြီဆိုလို့ရှိရင်နောက်တစ်ဆင့်ကကြတော့ဘာ process လဲဆိုတော့ etching process လို့ခေါ်ပါတယ်ဒီမှာပေါ့နော်ဒါ etching process ပေါ့သူကဒီ wafer ပေါ်ကနေပြီးတော့ဒီမလိုလားတဲ့ဒီ material တွေကိုliquid ရော gas သုံးပြီးဖယ်ရှားတဲ့အဆင့်ပေါ့နော်ဒါကိုဒီ etching process လို့ခေါ်တယ်ဒီ photolithography process နဲ့ etching process ကပေါ့နော်အချိန်မှများစွာထပ်လောက်ရတယ်လို့ဆိုပါတယ်အဲ့တော့အဲ့လိုအဲ့အဆင့်တွေပြီးသွားပြီဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလဲဆိုတော့ဒီကျွန်တော် circuit pattern ဆွဲပြီးတော့ဗောနော်ဆွဲပြီးရဒီ wafer ပြောပေါ်မှာနောက်ထပ် layer တစ်ခု coating လုပ်တဲ့ဟာပေါ့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ deposition လို့ခေါ်ပါတယ်အဲ့တော့အဲ့ဒါအပြင်သူကကျွန်တော်တို့ကဗောနော်ဒီ wafer ကို conductive properties ဖြစ်ဖို့အတွက်ပေါ့နော်conductive properties ရဖို့အတွက်နောက်ထပ်ဒီ ion implantation ဆိုတာလုပ်ပေးရပါတယ်အဲ့တော့ကျွန်တော်တို့အဲ့အဆင့်တွေပြီးသွားပြီဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလဲဆိုတော့ဒီ wafer ပေါ်မှာဒီပေါ့နော် wafer ပေါ်မှာ wafer ပြားပေါ်မှာဘာဆက်လုပ်ပါလဲဆိုတော့ဒီ electrical signal must be applied လို့ပြောထားပါတယ်ဒီ wafer ပြားကဒီ circuit ပြားကပေါ့နော်ဒီသူ့ကိုဒီ electricity ဖြတ်ပြီးတော့စီးနိုင်ဖို့အတွက်ပေါ့နော်ဒီ circuit pattern ကျွန်တော်ဆွဲထားတဲ့ circuit pattern ရ electricity ဖြတ်ပြီးတော့စီးနိုင်ဖို့အတွက်ဒီဟာလုပ်တဲ့ process ကိုဒါ metal wiring process လို့ခေါ်ပါတယ်အဲ့တော့အဲ့အဆင့်တွေပြီးသွားပြီဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလဲဆိုတော့ကျွန်တော်တို့ကပေါ့နော်ဒီ wafer ပြားကိုကျွန်တော်တို့ testing လုပ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လိုချင်တဲ့ဒီ electrical characteristic တွေရလားမရဘူးလားပေါ့နော်ဒီ quality တစ်ခုမှထိန်းထားဖို့သူသတ်မှတ်ထားတဲ့ quality မှာထိန်းထားဖို့ပေါ့နော် testing လုပ်တဲ့process ကို
ဘာလို့ခေါ်လဲဆိုတော့ electrical die sorting process လို့ခေါ်တယ်အဲ့တော့အဲ့ဒီ process တွေအားလုံးပြီးသွားပြီဆိုရင် final အဆင့်မှာဘာလုပ်ကလဲဆိုတော့ဒီ wafer ပြအချက်လက်ကြီးပေါ့နော်ဒီအချက်လက်ကြီးကိုကျွန်တော်တို့ကဒီ chips တစ်ခုချင်းစီဖြစ်အောင်ဖြတ်ထုတ်ကြတာပေါ့လိုချင်တဲ့ဒီ semiconductor chips တစ်ခုချင်းစီဖြစ်အောင်တို့ design ရပါတော့ဒါဖြတ်ထုတ်ကြတာပေါ့အဲ့ဒါပြီးလို့ရှိရင်ဒီ semiconductor ဒီ chips တွေကပေါ့နော်ဒီကျွန်တော်တို့ဒီ electronics device တွေမှာသုံးလို့ရပါပြီအဲ့တော့အဲ့ဒီအဆင့်ကိုတော့ဒါ packaging process လို့ခေါ်ပါတယ်အဲ့တော့ဒါဒီအဆင့်ဖြစ်စဉ်ကဒီ semiconductor နဲ့ဒီ semiconductor chips manufacturing process မှာဒါပေါ့နော်မဖြစ်မနေပါတဲ့အဆင့်တွေလို့ဆိုပါတယ်အဲ့တော့ကျွန်တော်တို့ကဒီ clean room လုပ်တဲ့အခါမှာပေါ့နော် clean room လုပ်တဲ့အခါမှာဒီ process တွေကိုဒီ clean room ထဲမှာလုပ်ဆောင်နိုင်ဖို့အတွက်လိုအပ်တဲ့ကျွန်တော်တို့ရဲ့ဒီ HVAC ACMV ပေါ့နော်ဒီ process HVAC ACMV design တွေဒါမှမဟုတ်တခြား process drying process work တွေဖြစ်တဲ့ compressed drying system process vacuum system house vacuum system တွေဒါအပြင်ဒီကျွန်တော် process cooling water system တွေစသဖြင့်ဒီလို system တွေကိုဒီ clean room contractor ကဘက်ကနေပြီးတော့စပြီးတော့ဗောနော်ဒီဟာတွေကိုသူတို့ရဲ့ requirement အရ design လုပ်ပေးရတယ်အဲ့တော့ဒီ product တွေကိုဒီ process တွေကိုဗောနော်သူတို့သတ်မှတ်ထားတဲ့အပူချိန်တစ်ခုဒါမှမဟုတ်ရင်ဒီ humidity ဗောနော် relative humidity တန်ဖိုးတစ်ခုမှာထိန်းထားဖို့အတွက်ဗောနော်ဒါကျွန်တော်တို့ ACMV နဲ့ HVAC contractor တွေဘက်ကလုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ process တွေအတွက်လိုအပ်တဲ့ဗောနော်ဒီဟာတွေဒီထုတ်ဖို့အတွက်လိုအပ်တဲ့ service တွေကိုဘာမှပြထားလဲဆိုတော့ကျွန်တော်ဟိုအရှိကဗီဒီယိုတွေမှာပြောခဲ့တဲ့ tools matrix မှာပြထားပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါ electrical power ရဲ့ general exhaust solvent exhaust acid exhaust နောက် process cooling water system ပေါ့နော်ဒါကျွန်တော်ဒီ system အနည်းငယ်ကိုပြထားတာဖြစ်ပါတယ်တကယ်လက်တွေ့လုပ်တဲ့အချိန်မှာဒီ clean room ရဲ့ဒီ tools matrix ထဲမှာဆိုလို့ရှိရင်တခြားဒီ chemical process တွေပါအများကြီးပါနေတာကိုတွေ့ရပါလိမ့်မယ်ဒီ chemical system design တွေကိုတော့သက်ဆိုင်ရာဒီ chemical service လုပ်တဲ့ contractor ကပဲဒါလုပ်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဟာတွေအားလုံးเนาะလုပ်ပြီးသွားပြီဆိုလို့ရှိရင်ဒါ final အဆင့်မှာတော့ဗောနော်ဒါကျွန်တော်တို့လိုချင်တဲ့ဒီ semiconductor chips တွေရတာပေါ့အဲ့တော့ဒီပုံတွေကတော့ဒါကျွန်တော် AI software တခုကိုသုံးပြီးတော့ဒါစမ်းပြီးတော့ထုတ်ထားတဲ့ပုံတွေဖြစ်ပါတယ်ကျွန်တော်ဒီမှာဥပမာအနေနဲ့ထည့်ထားတာပေါ့အဲ့တော့ကျွန်တော်ဒီနေ့တော့เนาะဒီဗီဒီယိုလေးကိုဒီမှာပဲရက်လိုက်ပါအောင်မယ်ဒါကတော့ကျွန်တော်တို့ဗောနော်ဒီ clean room နဲ့ဒီ semiconductor industry ဒီ chips production တွေဘယ်လိုဆက်ဆက်နေလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျ